ये बदला ये मासा नहीं तो लगे बा आसो अन्याई जीजा काने वीडियो चिलो याले不嘛念咩？不嘛要坐咩？我念念哎呀！表妹，我话，我说哎妈，看你看咩事啊？说念念俺娘在看，都屋里也在看，说了，俺都看嘛，你了，谁没表嘞？都屋里看嘛，你看了，喏，屋里也是蛮好一来。没地方是 CB 的，叫他你们，叫你们，谁不要你们啊？叫他你们，叫你们。爷爷，谁不要你？谁不要嘞？我几不要嘞？八六。对了，不是，等你刚刚说提包来嘞。干嘛去？是吧？半夜吧。你在古早在 A 家呗？古谁不办？马上去。八里表哪里？没八里表哪里？对，我在古我在 A， 屋里的谁没包呢？马上去。多大么皮样表？白皮表，屋里谁没办？多大么皮表？把谁没办了？谁办表？你看多大么皮样表？那我谁没算的？哪位？新皮了？啥的？看他都没算一样的。不，他肯定看他都没算一样的。新皮的？一样的？一样。阿叔，不是呀，我问哪位？哎好。哪？奶奶哎。哎那谁啊？哎这边来，看那边来。多少么样的呢？没多少么样的，大好的么？大好的么？大皮？哈？大哎那边了？哎，八条的呀嘛？哎，好的嘛，老弟，哎，哎些啊，透过这，哎，看咩，哎嘛，老弟，看咩，透过这了不，爷爷呀，啊，冇好地方，对嘛嘛，对嘛吧，屋里嘞，对那个，嗯，对那个，对对对对对，哟，你冇偷的，我啊看表，拿来没？对，俺明天太阳落了，哎呀，哥姐，喂，都哪个来了？你那水泡也有呢。哎，我叫土地强嘛，他那年月，爸妈没留米子呢，喏，我妈等着当我爸，他若那时候没过，那汤龙好嘛，没有，多年。汤龙不怕。ท้องเราใหญ่อย่างงาแต่ต้องอิ่มมาขอท่าเลยเนาะตีนเบียร์เนาะมาคู่ลองนิ่มเลยนี่อันนี้ว่าเลยสิ่งของแม่ละขนาดงานเล่นตีนงานเนี่ยตัวนั้นด้วยอัตโนมัติเนี่ยทุกสิ่งมันนะมันนะยิ่งไม่จีบเอาตีจ้าแล้วเต้นปังเว็บเอาแบบตีจ้าบีร์ตีแข็งตีแข็งฉันนอนทั้งอีบ้าแข็งกันตัวละไปต้อนมาเลยแค่ไหนต้อนน่ารำไหมลิมาได้เลยไหมเยอะตัวกันเขาบอกไม่อยากเชื่อยี่ตินาเลยแต่ทำไมซาเลโก้ไม่ดีเชื่อยี่ตินาหรอกป่าวเจนนี่เนี่ยเป็นลูกเมียมาเลยไม่น่าเลยน่าเลยจอมตีว่าตินาเลยเปล่าฉันเอาเองมาจอดลุนเนี่ยขมยังอะไรขมยังเองมาเยาะเราขมยังอะไรมันเนี่ยลูกเปลี่ยนแต่ถ้าก็เปลี่ยนยัยแล้วเนี่ยเปลี่ยนยัยกูยังไงลูกขมยังกูรู้เองชีพีพีเชื่อยี่เปลี่ยนขนมไม่เยาะอ๋อไม่รู้สิอ่ะน่าเปลี่ยนจะรู้ละที่เขามาโอ้ที่เชื่อเปลี่ยนเลยสุดเลยว่าไม่น่าเลยกูเก่าเลยเอ๊ะไม่ทำไม่ซานี่ล่ะดีไปเท่ามาทำไม่ในชีวิตมาล่ะไม่น่าเลยอ่ะไม่น่าเลยอ่ะไม่ลีเราเดียวน่าเลยบ่เอ้ยลุงเอ๋ยเดียวไม่ติวมาบ่เลยกินเศร้าขมิ้นอ่ะคู่พี่นี่อ่ะที่เราจีเนตินเลยเลี้ยงเลยลุงเอ๋ยพี่พี่ทำไม่เศร้าไปเท่ามาสิ่งนี้เชี่ยวเลี้ยงเลยแต่เมื่อลุงเอ๋ยอารมณ์สุนพี่พี่เลี้ยง
အသေးလေးမှမှာကွာနားလေရောပစံနဲ့ပြော့ရတယ်ဟုတ်ပါတယ်အဲ့ဒါမှမအောင်ဟုတ်လားအေးအဲ့တော့ဘေးကဒီခုံပေါ်ကိုဒီခြေတော်ကြီးကတင်တာကိုငါပြောတော့မင်းဘိုက်ထဲမှာအစာစားရတာထမင်းနေရှိတဲ့ဆိုရင်မင်းရင်မထဲမှာလည်းနားလည်းပဲလို့ထင်တယ်မင်းဒီပခုံးနှစ်ပဲ့ကြားကခေါင်းပေါက်ထားတာမဟုတ်ဘူးလားဟမ်ဟမ်အေးခမင်းပြောသလိုပခုံးနှစ်ပဲ့ကြားမှာခေါင်းပေါက်မနေလူရဲ့သဘောပေါက်နားလည်းအောင်ဒီလိုနေရတဲ့ဟုတ်သခေါင်းသဘောပေါက်ဒီနာထဲမှာချွတ်ချွတ်သာသာပြောပြောရမှာလေရက်ကမတုံးတယ်ပြောနေတယ်အေးမင်းလည်းရင်မထဲမှာပါတာပခုံးတစ်ပတ်ကျခေါင်းပေါက်ထားတာဒီနေရောက်ကလည်းနောင်းတယ်ဟာဒီဘဇတ်ကြီးရဲ့ဆင်းဆင်းချင်းချင်းပြောဘဇတ်ကြီးကဆင်းဆင်းချင်းချင်းပြောအေးကျော်ရဲ့ဘိမနီရဲ့ဆိုတာထီပေါ်ဝီချက်တာရဲ့လူတယောက်ပဲခမဲသဘောပေါက်တာပခုံးတစ်ပတ်ကျမှခေါင်းပေါက်ပြီနဲ့သူ့များမျက်ခုံးမပေါ်မှာစဉ်ညာချောင်းတဲ့ကောက်ဆိုခမဲသဘောပေါက်တာအော်စကားပြောချီလောက်မပနဲ့အေးမင်းကိုလည်းပြောအောင်ပဲနော်ငါပြောတဲ့စကားတွေကိုရှင်ပတ်ထဲမှာထည့်ထားသလိုပခုံးတစ်ပတ်ကျခေါင်းပေါက်ပြီးတော့ဒီမဆက်ကစကားပြောတာဆင်ခြင်းမှာမင်းဟာဒီပါမင်းသူများမျက်ခုံးမပေါ်ဈေးညာလျှောက်ထားအောင်အတော့ဟာဒီခေါင်းကတေချာမှတ်ထားအုံနောက်တေရောလကပထားတဲ့ခမရကောက်ချီလောက်လည်းမလို့နဲ့ရဟမ်ဘာဖြစ်လဲညာရင်ညာရင်ဘာဖြစ်လဲကြောက်ကောက်ခမရချီလောက်လည်းလို့ရတော့ဟုတ်တယ်ကြောက်လုံးဝမကြည့်နိုင်ဘူးအဲပေါက်စီကိုဖုတ်ဆက်တိုင်းပေါက်စီပြောစမ်းမလို့ပေါက်စီပြောတယ်မလို့မင်းမနေချင်းထွက်သွားလို့ရရဲ့ဟမ်ဟိုတယ်မှာတွနေမယ်အဲဟိုတယ်မှာတွနေမယ်ဟိုတယ်မှာနေချင်းတိုင်းနေလို့မရအောင်ပါပြီလို့လေဟမ်မင်းဟိုတယ်မှာထောက်ခံစာပါလို့လားထောက်ခံစာပါလို့လေဟမ်ပါလို့ထောက်ခံစာပါမှာဟိုတယ်ကလက်ခံတာပါလေဘာမှဘယ်ရလာတော့မပူတိပါလေအာဒီမပူတိကိုထည့်ပြောစရာမလိုဘူးဓမ္မဟိုတယ်မှာတဲမဲ့ဆိုရဲစကန်ထောက်ခံစာရက်ွက်ထောက်ခံစာအဲ့ထောက်ခံစာပါမှာတဲလို့ရအေးလာမပြောလိမ့်မပြောနဲ့ဟမ်နော်ပါတော့ဆိုလာလုံးလေလုံးမရဘူးမပူဒီပါရဲ့မြမနဲ့ငါပင်နဲ့ပေဘဲသွားသွားရတယ်ရဲစကန်ထောက်ကစားမလို့အဲ့ဒါဟိုတုန်းကအခုပြောင်းသွားပြီပြောင်းသွားပြီပြောင်းမယ်ဆိုပြီးပြောင်းဘေယုံသွားတက်လိုက်ဟိုတက်ပါသွားတက်လိုက်လေဟဲ့ဟိုတက်ပါတက်ပါလားချက်ပြစားပါလားဒါပဲရွေးအဲ့မန်စားပါမန်စားထမင်းစားပဲကဆွေစားဩဘာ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 ယူရဲငါနဲ့ပဲနဲ့ငါပဲငါပဲငါပဲဟုတ်ဘူးငါပဲမဟုတ်ငါနဲ့ပဲဦးနဲ့ငါနဲ့ပဲဦးငါလို့မစားဘူးဘာဖြစ်ရလဲငါ့ကိုဘာလို့ဆဲတာလဲဘာလို့ဆဲတာငါ့ကိုငါလို့မစားဘူးပြုနေဟာအေးငါ့ကိုမဆဲနဲ့ငါ့ကသူ့ကသူနေတာငါ့ကိုမစားဘူးပြုနေဟာဩငါမစားဘူးအေးဩအေးငါမစားဘူးငါမစားဘူးဆိုတော့နေပေါ့မင်းကဘာဖြစ်လို့ရေတရောဖြတ်တာလေရေတရောဖြတ်တာဖြတ်တာလေမင်းနေတော့ပုံမှန်လေဘိုင်းမင်းကဘိမ့်ပါပင်လေကြီးကဘာလို့ဩပင်လေမှမရှိတော့ငါ့ကိုတတပြီးမစားဘူးပြုနေဟာစောက်ကြီးစောက်ကျင်တယ်ကွာအော်မရရကွာဒီမှာငါတို့ကပင်ပန်းနေဘာဖြစ်ငါတို့တမိသားဆိုတာထမင်းကြိုက်ဆွဲစားတာဘာဖြစ်သူစားတာသွားကြည့်လာကြည့်မလုံနိုင်ဘူးကားလည်းမရှိဘူးမင်းမစားတာတကူတည်းချိုးပြောတော့ကွာကြောဘာတွေမစားတာကြောအဲဤတော်ဝငါမစားဘူးဟမ်နော်ဟိုငါပိမစားဘူးငါပိမစားဘူးငါပိမစားဘူးရေတွေထွက်တယ်ငါပိမစားဘူးအာသားကြီးငါကြီးမစလို့ကမစားဘူးသားကြီးငါကြီးမစားဘူးလို့လို့ကမစားဘူးအဲ့ဆိုမင်းချီးပဲစားတယ်ဗောအေးဗောချီးပဲစားတော့ခင်ဗျမရရင်လားအဲ့မမရရဘူးကောင်းတဲ့ဝါးဒီပါတဲ့ချီးပဲရှိတော့ရေထဲမှာလည်းချီးပါတယ်ခမင်းမသိလားအဲ့ဒါညာမသိဘူးကွာမင်းရဲ့ခမင်းဆော့ပါလားချီးကိုလူကြီးမပြောတာမျိုးမျိုးပြောတာကျောက်စားတာဟိုတတ်လက်စားတယ်တတ်လက်အော်တာကြီးငါကြီးမဟုတ်ဘူးတတ်လက်တတ်လက်ဆိုတာဘာလဲတတ်လက်ဆိုတာဗျာခမင်းရုပ်သားတို့စက်သားတို့ဂျီသားတို့အဲ့တတ်လက်ခေါ်ရယ်ရုံသားဂျီသားစက်သားတတ်လက်တတ်လက်အေးရစကားကိုစင်ကြီးတော့ကောင်းစင်မပြောအစင်မပြေပေါက်စီဖုံးစားမယ်ပေါက်စီနဲ့မဆိုင်ပေါက်စီဆွဲမတဲ့အာပေါက်စီကသူ့ပြောရဲ့အိမ်မနေရအစင်မပြေသူ့ချက်ချင်းဖုံးစားတော့ပြောနောက်ပါပြောအခုပါပြောနဲ့ပေါက်စီဆွဲသွားမတဲ့မင်းကတည်းကပြောတယ်ဂျီသားဆက်သားဆိုတော့မရဘူးဒါရိုးမာကြီးမဟုတ်ရန်ကုန်မြို့လေကောင်းကြီးတော်ကြီးမဟုတ်ဘူးအဲရန်ကုန်မှာအဲ့ဒါကြီးရာရခမင်းမသိဘူးလားအေးရာအဲ့ဒါမင်းစားကျင်တော့ငါရအောင်လောက်ပြင်မယ်ဒါမှဥလို့တော့မရဘူးညနေစားကြမရရာရာရုံသားဆက်သားဂျီသားအေးအ ਨੇ ဆုံးငါပြောမယ်ရုံသားမရရင်တော့မင်းကတည်းကပြောတယ်တာလတ်တားလက်တားလက်တွေရမှာเนาะတားလက်ဆိုတော့ဘာကောင်းစားလဲတားလက်ဆိုတော့ကွာငါတကယ်ချင်းတော့မွေးထားတဲ့ကလေးလေးလာသားလေးပဲရှိသေးတယ်အလက်ကလေးလက်လက်ဆက်ဆက်လေးအဲ့တော့ခုတ်ထစ်ပြီးတော့ချက်ပြီးတော့ကျွေးပဲလို့ပြောတာเนาะဟာအဲ့လူသားဖြစ်နေပြီလူသားဖြစ်နေပြီဘလို့ယုံလဲကွာဘလို့ကလည်းယုံနဲ့လူကြည့်ရလဲမျက်လုံးကပြပြနှာခေါက်ကြည့်ကြည့်နဲ့စောက်ချိုးမပြေမျိုးယိုးသွေးယူတယ်ငါတုံ့ရတယ်ကွာငါကိုယ်ဆက်ပြီးငါကိုယ်တိုင်ဘာမှမသိဘူးကရတော့တော့ငါပြောရင်ကမရတော့ဘူးမရတော့ဘူးငါမရတော့ဘူးဟင်မရတော့ဘူးမရတော့မရတော့တော့ကဲဟာမင်းခေါ်ကဖုန်းဆက်ခေါ်ရဲဟောက်ခေါ်ပေးလိုက်ကွာဘယ်နေရလဲပြောလို့ဆိုဖြစ်တယ်
啊，那你要要要，你怎么把我丢了？把丢了？我没啊，哎，你把没啊？我没要我说啦，我背单背单，俺带钱那边，俺就讲俺没要了，我就丢了。好了，就弄来带钱啦，就弄来没要了。不是，背单我没拿，哎，让你看你啊。我他没钱那边，你那边，对吧？我看他们在抓捕的，我还没烧，地还没烧，工单没烧，鞋单没烧，器具都还没烧，手拿不挂。哎呀，你看啥呢？你看什么的啊？等你当我报的时候，就那路，那路步步都要掏门票，那掏钱的。这样的票，嗯，没路里面有面的，你那里表现的哦，报的。我提前老早得拉到我看到没？都要你在家那边，估计你是我们同的。嗯，哎，好的。那俺听到的，没路里面的有几台那边没得啦？啊，俺路也没啦呀，就那俺路路太麻烦。哎，俺说国外人我太，比如。哎呀，哎呦嘞，多拆没？哈，我拆都一样嘛啦，没有活别拆来嘛我。反正没样嘛，哎，没样嘞。今天拆都没有嘞，不是？哎，路边上没找到，俺路阿哥阿西的，俺路边的，红色来的那拉皮大白，本来要烤皮羊膘。哦，你讲啊，你听见那的六万一部呗？俺老表他没五万，这个有不路边家皮羊的，今天俺们老先拿的。真弄那什么皮了？没皮有皮嘞嘛？俺没买的，没有贵，没有应该。哎，俺没买什么，俺都一样没看到。哎，俺说的，哎，没有样，千年的皮对了。不当收没？没有，都没这些油库了的。天牛，俺不都考虑呀？牛嘛，俺们看，你都讲的。他没，俺都一样都没有做，哎，讲面头看的。嗯。哎，俺也没有。哎，讲哎，你也没投过。俺家你妈没投，俺表没投，你没投过。哎，哎，现在没有没哎讲。现在，现在，不都没有？啊，这弄了一万点来没的，地皮的到这的时候先，哎，皮先出来嘛呗。这弄了万一那个窑我们拿嘛呗，哎，叫你先，轻轻的背地来，背米的。哎，好的。哎，你这包多少钱？俺老婆身上没有钱，哎，哎，你包个就弄个钱，哎，这个也来看到，哎，哦，没有钱的，没有钱到位嘛？哎，金巴的那家人，西城的那家人，没有里面没洗过的路，发财嘞，就弄洗头药嘞。好，我骗我的瓜，没洗嘛，那妹妹嘛不都是夸你一样嘛？阿公侬对过吧不？对吧？管家嘛，那没，阿老妹妹嘛那没呢，看他笑你嘞，但你要没亏死没笑他嘞。对了呗，反正都别的路嘛，对。哎，俺说干不干不干，就做不干。老子看到你，九百九百，嘿嘿，九百九百块。背打，背打，你们家给背钱撇到没一个？背钱撇到没？哼。